ကျွန်တော်မွေးနေ့အောက်တိုဘာ18ရက်နေ့မှာကျွန်တော်အောက်တိုဘာ18ဆိုတဲ့ event ကိုထွက်ခဲ့ပါတယ်။အဲဒီ event ကကျွန်တော်ဖွင့်ပြပေးခြင်းတဲ့သချင်းလေးကဒူစာYeah, Tuza, Koga leitare duba, Tuza, Semiale juma, Koga, Atrimamane Tuza, Amema pizale juma, Tetare duga, Kame jiboma, Tetane Tuza.တူတူတွေးလိုက်တာတွေးလိုက်တာလူရင်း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 ဆောင်ရင်ကျောင်းသူသားဝင်လေးတွေးဖို့အတင်းပြေခဲ့ရဒီရင်နဲ့ဆူဝင်နဲ့ရောင်းတောက်တော့ပွဲချီလဲမှာသူသားသူသားအဆူဆူနဲ့ရတဲ့နေရလူရင်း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 များတော့တားလည်းမချတော့ပါပြောနေလားဟဲ့သူသားဒီလူနဲ့မင်းอยู่မှာသေချာသွားပြီလားယူမကွာသူသား天堂前没谈长板凳那是少你的不打打那没有吧的天穿着就没嘿肚子帮啪啪路来寻味偶像先别着你没压路有的压多着的铁打那肚子去吧绿绿绿绿绿绿绿送你脚印肚子我的对不啊天皮给呀地也那是为那要到多不会起来吗肚子苏苏娘娘打在你眼，流泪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 ，面都打来没家了吧？表你来铁土扎的路呢没有吗？离家多米瓜，有吗瓜土扎？你路拉的路吧，的卡的路吧。OK OK， 我就是没那包奶梦，电动车没太照白弄，阿苏少你弄，土扎没阿路娘。那是少你咯，不打他那没有吧？肚子的苦肉要表妹，表给妹。